ပြန်ဆောင်မနေနဲ့ထမင်းစားပါ စားရမှာဆိုလေဘိုက်ဆိုင်ဟဲ့ တမီဒီညနေထမင်းမစားတော့ဘူးညနေစာမစားတော့ဘူး စားရမှာစားတာဖြစ်စား တမီဒီညနေစာမစားတော့ဘူးလို့အဲ့ကြောင့်မဆောင်နေရတော့နော်တမီကိုဟင်းတော်လေးဖယ်မထားနဲ့ စားတာဖြစ်စားဆိုခါမှာစားချေ ဟင်းတော်လေးဖယ်မထားတမီမျက်နှာအရန်ပြည့်ပြီးဖောင်းနေလို့မစားတော့ဘူးညနေစာမစားတော့ဘူး ဒါဆိုလေဘိုက်ရှောက်ကနေအောင်ညဟောဘောလောက်ပဲပေါ့စားချေစားတာဖြစ်စားတယ်ဟဲ့ ဟင်းတော်လေးဖယ်မထားနဲ့ရောနော် အားလာပြီးတော့ ဟင်းတော်လေးဖယ်မထားနဲ့ဟင်းနေလည်းဖယ်မထားနဲ့ရော စားရမှာဘိုက်ဆိုင် နော်မင်းနော်ဟင်းဖယ်မထားနဲ့နော်ဟင်းတော်တွေရောဟင်းတွေရောအကုန်စားပလိုက်တော့